ဘုရားသခင်ရဲ့ပြောင်းသုံး၂၈၀နဲ့၅ခုဒုတိယဝါဇုလပြည့်ကျော်၅ရက်၂၀၂၃ခုနှစ်ဩဂုတ်လ၆ရက်တနင်္ဂနွေနေ့ညချမ်းကာလ US နိုင်ငံကွန်တမ်ဘူဒစ်အသင်းမှာစီရင်ကျင်းပတဲ့ပရိသတ်သုံးပါးတန်တန်တရားဘုဒ္ဓဗျအစီအစဉ်ဖြစ်ပါတယ်ဒီကနေ့ပရိသတ်သုံးပါးဘဝပြည့်စုံရာစာတိဆိုတဲ့အခန်းပါပဲတော်တော်ပရိသတ်သုံးပါးကြောယူပူဇော်နေကြပရိသတ်သုံးပါးကြောယူကိုတစ်ခေါက်ပြန်ပ
set by yao. This are Nakusura, the Muria Disa, Doka Disa, Dilopala Yavano, David Ashain, or Mayu. Diosa Doka Disa Male, Sesosia, Doma Ja Jong, Jones Resalum of Chaplain, Gongano. Every Jones Red Sakalum Nene now a chet, Dene Cheta, Nene Lopeba. Dego Aloa, Pade Kamale, a day John Tatua, Dali. ပိစုကံအကျိုးတက်တော်ပိစုကံအကြောင်းတက်တော်နာဂအကျိုးတက်တော်အဲ့ဒါလိုပဲဖတ်အလောက်ပိုင်းရပါတယ်နော်ဟိုဥပကမြန်မာစကားလုံးတွေကိုသိရင်ရပါပြီကဲဆက်ဖတ်မယ်နော်ငါဆန်နဘာဆိုတာပါဠိတော်ပဲဖတ်လို့ရပါတယ်အဝိဇ္ဇာတင်္ခါရဝိညာဏယုတ်ဆက်ဖတ်မယ်တာလာယတနာဟာတဝေဒနာ တဏ္ဍဥပါဒံဘဝကာမဘဝကိုထက်မှတ်ရပါတယ်အဓိကတော့လူရင်းကဘဝစာတိစာတိပြီးရင်စရမရဏသုံးပါးအဆက်ဆိုတာသင်္ခါရနဲ့ဝိညာဉ်တစ္ဆဘုဂကဥစ္စာဖတ်ဖို့မလိုပါဘူးเนาะသင်္ခါရနဲ့ဝိညာဉ်တစ္ဆဝေဒနာနဲ့တဏ္ဍတစ္ဆကာမဘဝနဲ့စာတိတစ္ဆဒါလေးပြန်ဖတ်ရပါတယ်เนาะ နောက်ဆက်ဖတ်အောင်ဝေတုံးဝါဆိုတာကိလေသာဝေတုံးပါကာမဝေနှစ်ပါးဝိပါကဝေရှစ်ပါးဒီလောက်ဖတ်ရပါတယ်နော်ကာလသုံးပြဆိုတာလွန်လေပြီးတော့အတိတ်ကာလယခုဖြစ်ဆဲပြိစုံကံကာလနောက်ဖြစ်လက်တဏ္ဍကာလဒီလောက်ရပါနံပါတ်7ချင်းရနဲ့ဆယ်ဆိုတာအတိတ်အကြောင်း65ပါးပြိစုံကံအကျိုး65ပါး ပိစုံကအကျောင်း65ပါးအနာကအကျိုး65ပါးအဲ့ဒါတော့တယုတ်ကလေးထပ်ဖတ်ပါကောင်းပါတယ်အတိတ်အကျောင်း65ပါးဆိုတာအဝိဇ္ဇာသင်္ခါရတဏအတိတ်အကျောင်း65ပါးဆိုတာအဝိဇ္ဇာသင်္ခါရတဏဥပါဒံဘဝနော်ပိစုံကအကျိုး65ပါးဆိုတာဝိညာဏယုတ်တလနာဖတ်တာဝေဒနာပိစုံကအကျောင်း65ပါးဆိုတာ တဏ္ဍဥပါဒံဘဝအဝိဇ္ဇာတင်္ခါရနော်ပြီးတော့ပိစုံပံအကြောင်း65ပါးနဲ့ပိစုံပံအကျိုးပိစုံပံဟောပိစုံပံအကြောင်း65ပါးနော်အဲ့ဒီဥစ္စာကပိစအဲ့ဒီအတိတ်အကြောင်း65ပါးနဲ့ပိစုံပံအကြောင်း65ပါးကနည်းနည်းလေးအဲ့ဒါလေးနည်းနည်းနားလေထားရင်ပို့ပြီးတော့ကောင်းပါတယ်အတိတ်အကြောင်း65ပါးကအဝိဇ္ဇာကစတယ်နော်အဝိဇ္ဇာ တင်္ခါရတဏ္ဍဥပါဒံကာမဘဝအပိစုံပံအကြောင်းရှင်းရမှာကတော့တဏ္ဍကစတယ်နော်အတိတ်ကအဝိဇ္ဇာကစတယ်ပိစုံပံအကြောင်းရှင်းရမှာကတဏ္ဍကစတယ်တဏ္ဍအုပ်ဆောင်တယ်ပေါ့နော်ဟုတ်တဏ္ဍဥပါဒံကာမဘဝအဝိဇ္ဇာတင်္ခါရဒါလေးတွေမှတ်ထားအဲ့ဒါမှလည်းအမှတ်တမဲအလွတ်ဖတ်တဲ့အခါမှာလွဲမှာဆိုတော့
ကဲအရှိတွဲကိုအလွယ်ကျက်မှနော်ဆိုတာကအလွယ်ရအောင်ကျက်မှပြီးတော့ဆရာသမားများထံနဲ့နားလည်အောင်မိခံပတ်တာလေးတာတင်ယူကြမှာဖြစ်ပါတယ်အဲ့ဒါကညာတပရိညာတိစီယတိဆိုတာတိရဏပရိညာအပိုင်းကိုတိရဏပရိညာဆိုတာကိုယ်တိုင်ပဲကိုယ်ပိုင်ညာနဲ့တိအောင်သဘောပေါက်အောင်လက်တွေ့အထောက်ရမှာကိုဆိုလိုတာဖြစ်ပါတယ်နော်တန်ត្រာမလူကြောင်းတိတဲ့ဆိုတာကအဲဒိဋ္ဌိဝိသေကိစ္စအရေးမျိုးစင်နှပါဝိပဿနာဉာဏ်မဲ့ဉာဏ်နဲ့အပိတံပဲတတ်နိုင်ရင်အပေတန္တရာလွတ်မြောက်သွားနိုင်တာကိုဆိုလိုတာဖြစ်ပါတယ်တဲ့နော်ဟုတ်ပြီအဲဒီကနေ့ဥပါဒနာပြည့်စည်ရဘောပြီးသွားတော့နော်ဒီမှာဘောဥပါဒနာပြည့်စည်ရမဟုတ်ပါဘူးဥပါဒနာပြည့်စည်ရဘောပေါ့ဒီနေ့နော်ကာမဘောဇာမျက်နှာ65နော်ဒီနေ့အဲအားလေးဖတ်အောင်သမင်းနဲ့65ဖတ်တဲ့ဖတ်တဲ့သူရဲ့ပုံကိုပဲပေါ်ပြပေးပါဥဇရိုက်ကံ10မျိုးဒုဇရိုက်ကံ10မျိုးကာယဒုဇနာဒုဇရိုက်3မျိုး1ပါဏာတိပါဒသူတပါအသက်ကိုတပ်ဖြတ်မှု2အဒိဏဒါနဒါနသူတပါပစ္စည်းကိုမတရားရယူမှု3ကာမေသူမိစ္ဆာစာရသူတပါတာမယားကိုမတရားကာမဂုဏ်ကျူးလွန်မှုဝစီဒုစရိုက်4မျိုး1မုသာဝါဒလိန်လေပြောဆိုမှု2ပိတုနာဝါစာဂုံချောစကားပြောဆိုမှု3ဖရုတဝါစာကြံဉဏ်တန်တန်ဆဲရီပြောဆိုမှု4တန်ဖတ်ပလပဝါစာမက်ဖို့ရကြောင်းသူဂတိချမ်းသာကိုရကြောင်းဘာတစ်ခုမှကျေးဇူးမပြုအတိတ်ပဲမရှိစကားပိန်စကားဖြင့်အကျိုးမရှိသောအတင်းအဖြစ်ရည်စရာမောစရာများကိုပြောဆိုမှုမနောဒုစရိုက်3မျိုး1အဘိဇာသူတပားပိုင်ဆိုင်မှုတွေကိုမတရားနည်းဖြင့်မိမိပိုင်ဆိုင်နိုင်အောင်ကြံစီမှု2ဗျာပါဒအမျက်ဒေါသထွက်မှု3မိစ္ဆာဒိဋ္ဌိအယူအဆမှားယွင်းမှုဆောင်ဘုတ်တက်တက်ခိုးမှုကာမေတု3ခုကာယကံမုသားဆိုပြောဂုံချောရန်တိုက်အမိုက်အမဲဆဲရီချင်းချောက်အပြင်းစကားနေ့စဉ်ဘွာ၄ပါးဝစီကံသူစည်းစိမ်ကိုငါပိုင်လိုမှုသူတက်စီဝေးသေးစေခြင်းသူအယူမှောက်မှားနေ့စဉ်ပွား၃ပါးမနောကံဒေဒီဆရာတော်ဟုတ်တယ်အဲ့ဒီမှာခဏရထားမယ်နော်အဲ့ဒီကြပြားလေးခဏကြည့်လိုက်ပါအဲ့ဒီကြပြားလေးဟိုရထားလို့ရှိရင်ကောင်းတယ်နော်တတခုမှုကာမေတုတုံးခုကာယကံမုတ္တဆိုကြောဘုံချောရန်တိုက်အမိုက်မဲဆေးရ6ချင်းနော်ဆေးရ6ချင်းဆေးရချင်း6မဟုတ်ဘူးဆေးရ6ချင်းအပင်းစကားနေ့စဉ်ဘွား၄ပါးဝစီကသူစည်းစိမ်ကိုအပိုင်းလိုမှုသူတက်ဇီဝေးသိစေခြင်းသူအယူမောက်မှားနေ့စဉ်ဘွား၃ပါးမနောကံဒါကာမဘဝပေါ့ကံဒီပေါ့နော်ဥပါဒနာဖြစ်စရာဘဝရဥပါဒံကြောင့်ဘဝဖြစ်တယ်လို့ဥပါဒံဆိုတဲ့ဆွဲလမ်းမှုကြောင့်တတ္တဝါတွေသဏ္ဍာန်ကဒီ၅ပါးအယုံကာမဂုဏ်တွေကိုလိုချင်တာကိုတရားဒီဖြစ်စေမတရားဒီဖြစ်စေတဏှာလောဘအာချီလာရင်အကြောင်းအကျိုးအကောင်းဆိုမသိတော့ဘူးအပေါင်းကျသွားတယ်ပေါ့နော်အပေါင်းကျသွားတယ်အပေါင်းကျသွားတဲ့အခါကျတော့အဆွဲလမ်းဓာတုတစ်ခုလုံးမယ်ဆိုလို့ရှိရင်တကယ်ကိုတစ်ခါစိတ်ပါလဲပါလုတ်ပွရံအတွက်ဥပါဒံကတိုက်တွန်းတဲ့ဓမ္မဘဝကံတွေကိုလုတ်ဖြစ်တယ်ပေါ့အေးတချို့ကြတော့စာဝင်နေမပြေလည်မှုကြောင့်ဥမမတောင်းတော့တိရမစောင့်နိုင်ဘူးကွာဆိုပြီးတော့အေးကိုမိသားစုစာဝင်နေသုံးတရားကြောင့်ပေါ့နော်အဲဒီဒုစရိုက်ကံတွေကိုလွန်ချူကြတယ်ဒါအကြောင်းနဲ့ကျူပါပဲအလုံးမြတ်စွာဘုရားဟောတဲ့တရားကပရိစ္ဆေသုံးပါးဆိုတာအကြောင်းတရားကိုဆွဲလို့အကျိုးတရားဖြစ်တာကြီးပါပဲ
ဒီဥပါဒံ၄ပါးမှာလည်းပဲတရားကိုကောက်လိုက်တော့ကာမဥပါဒံကလောဘဒိဋ္ဌုပါဒံကဒိဋ္ဌိကာမဥပါဒံဒိဋ္ဌုပါဒံပြီးတော့ကာမဥပါဒံဒိဋ္ဌုပါဒံသီလပတုပါဒံကဒိဋ္ဌိအတ္တဝါဒုပါဒံကဒိဋ္ဌိလောဘနဲ့ဒိဋ္ဌိပါပဲဥပါဒံတရားအဲ့ဒီလောဘဒိဋ္ဌိဆွဲလန်းမှုတရားကြောင့်ကံတွေကိုပြုလုပ်ကြဒီတော့ဖြစ်လာတဲ့ကောင်းကျိုးရောဖြစ်လာတဲ့ဆိုးကျိုးတွေရောဒါကံကြောင့်ဖြစ်တာလို့ဒီလိုပြောပါတယ်ဒါအကျမ်းဖြစ်ပြောတာပေါ့နော်ဒီအားလုံးကိုဒီကံကြောင့်ဖြစ်တယ်လို့ဒီလိုသတ်မှတ်လို့လည်းမရဘူးပေါ့နော်ခုနကဟိုမှာလောလောဆယ်ပေါ့ပြိဿုပံဘဝမှာအတိတ်ကံကြောင့်လည်းပဲအားလုံးပြစ်ချလို့မရဘူးနော်ပိဿုပံကံကြောင့်ပိဿုပံအကျိုးဖြစ်တာလည်းရှိပါတယ်အတိတ်ကံကြောင့်ဒီပိဿုပံအကျိုးဖြစ်တယ်ဒါတော့ပိဿုပံအကျိုးမှန်တည်းမြလည်းပဲအတိတ်ကံကြောင့်ဖြစ်တာတော့မဟုတ်တာရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကမိုးဘွားဘွားရကြနေလေထိမပါဘူးအုတ်ထုတ်မပါဘူးအပြင်းထွက်လိုက်တယ်အပြင်းထွက်လိုက်တဲ့အခါကဲခေါင်းကိုလည်းအချိန်မီမတုတ်ဖြစ်ဘူးဩနာစီးသွားတယ်ချောင်းဆိုးသွားတယ်အဲ့ဒါအတိတ်ကံကြောင့်ဖြစ်တာမဟုတ်ပါဘူးဒါပိဿုပံကံကြောင့်ပိဿုပံအကျိုးတရားတွေဖြစ်တာပါကိုယ့်ရဲ့ဆင်ញံလုံးတရားဟိုမထားရှိလိုက်လို့ပေါ့နော်ဒါကိုယ့်ရဲ့အကြောင်းကံပြုလုံမှုမှားယွင်းမှုကြောင့်အကျိုးကံဒါစီချောင်းဆိုးခံစားရတယ်ပေါ့နော်ဟိုကိုဗစ်ကာလဖြစ်နေတယ်အဲကိုဗစ်ကမပြီးဆုံးသေးဘူးအဲ့တော့ကိုကလည်းကျမ်းမာရေးကအဲ့လောက်ကောင်းတာမဟုတ်ဘူးမကောင်းတဲ့ကိုကျမ်းမာရေးကိုဘယ်သူမဆိုင်ပြန်နဲ့ကိုကဆရာဝန်တွေကမစတပါလို့ညံကြထားတော့လူကြသူကြသည်မတတ်ရှင်ဘူးမတတ်ရှင်တော့အော်မှာယောဂံကူရောကိုကဇာဟာအတိတ်ကံကြောင့်ဖြစ်တာတော့မဟုတ်ဘူးပိဿုကံကံကိုကလှုပ်ဆောင်ကြမယ်ကံတရားတွေကိုကောင်းအောင်မလှုပ်ဆောင်တဲ့အတွက်ကြောင့်ဒါပိဿုကံကဒါကြောင့်မလို့နာစီချောင်းဆိုတာကစအားလုံးအတိတ်ကံကြောင့်ဖြစ်တယ်လို့ဒီလိုတရသေးကံကိုလွှဲချပြီးတော့တရသေးအတိတ်ကံကြီးပဲဟိုကယုံကြည်နေလို့ရှိရင်လည်းပုပ္ပေကတဟိတုဒိဋ္ဌိတဲ့အဲ့ဒါဒိဋ္ဌိအမျိုးအစားအကုသို့တစ်မျိုးဖြစ်သွားများရောအဲ့တော့ကိုတို့ကအရာရာမြတ်စွာဘုရားကတော့ညာနဲ့ချိန်ဆပြီးတော့မိမိတို့ယူဆတတ်ဖို့အရေးကြီးတယ်မြတ်စွာဘုရားကကံကိုယုံလို့ဒါကြောင့်ရှေးသူတော်ကောင်းတွေပြောကြတယ်စုချုံကိုလည်းမနစ်ပါနဲ့ကံကိုယုံပြီးတော့ကြားရတဲ့တော့တဲ့ကိုလည်းတယောက်တည်းလက်နဲ့မပါအကားကွယ်မပါပဲမသွားပါနဲ့ကံကိုယုံပြီးတော့ငါမိမလောင်နိုင်ဘူးလို့မိဘုံထဲလည်းခုံးမချပါနဲ့ဒီလိုပြောကြတယ်မဟုတ်လားဒါကြောင့်မလို့အားလုံးကအတိတ်ကံကြီးပဲအတိတ်အဖွဲ့ကမစဒီလိုယူဆလို့မရပါဘူးဘုပိစ္ဆောပံဘုရားမှာဒီလိုဆင်းရဲနေတယ်ပေါ့အာငါအတိတ်ကမကောင်းလို့ဆင်းရဲတယ်အတိတ်ကမကောင်းတာတော့ပါတဲ့တော့ပါပဲပိဿုပံမှာကံနဲ့ညာနဲ့ဝိရိယနဲ့ပေါ့နော်ပိဿုပံလောအားကံပိဿုပံမှာကြိုးစားတဲ့ဝိရိယပိဿုပံမှာကြီးပွားနိုင်တဲ့နိလန်းတွေကိုဆင်ခြင်းနှလုံးသွင်းနိုင်တဲ့အတုယူနိုင်တဲ့ဘုဒ္ဓလောကီဉာဏ်ပညာကံညာဝိရိယသုံးပါးကိုအသုံးချပြီးတော့ကြိုးစားမယ်ဆိုရင်အတိတ်ကံတိတ်မကောင်းပေမဲ့လို့လည်းပဲပိဿုပံကံမှာကြီးပွားတဲ့တလောက်ကြီးပွားနိုင်တဲ့ခွင့်ရခုမှရှိပါတယ်။ဒါကြောင့်မလို့အလုံးအတိတ်ကံကိုကြည့်ပဲလွတ်ချပြီးတော့အတိတ်ကံကိုကြည့်ပဲပြစ်ချပြီးတော့အတိတ်ကံကိုကြည့်ပဲတရတည်းမှတ်ယူထားပြီးတော့ငုတ်တို့ထိုင်နေမယ့်အစလောက်ကြာရှိတာလောက်ရမှာပဲ။ကြိုးစားစရာရှိတာကြိုးစားရမှာပဲ။အဲ့တော့ခုနကငါတို့ကတရားရစရာကံပါရမီမပါဘူးတရားလည်းရမှာမဟုတ်ဘူးအတ္တမာတိလည်းမဖြစ်ဘူးဘာညာဆိုပြီးတော့ဘုရားအနေနဲ့အာထုတ်စိတ်ပြန့်တယ်တမာတိမရလို့စိတ်တက်ကြနေကုန်မလို့ပါဘူးဒီစိတ်မှမှာကိုကျိုးစားအာထုတ်ဖို့ပဲလိုရင်ပါအရာရာမှာကာညာဝရိယမြိုင်းမြိုင်းဆိုင်ဆိုင်အသုံးချတတ်ရင်အလုံးကကောင်းကျိုးရနိုင်တာရှိပါပဲဒီဘဝလည်းလက်ဖို့ရနိုင်တယ်ခြေနေမျိုးပို့မှလည်းရှိတာလို့ဒါကြောင့်မလို့အားလုံး
Tango jebe twemacha polebe, jijibare, toto anya zubabare, kan jang chitare, chibare, kanga jupi, tanusiendo, kuwa, natupa, jiga, atten, jasin, so there's a gabono, no, kanga pandibe like, what kubo. Yola grigabe, shivoma mui, or la shimon was sa, no? Ara, Gibian liade, that down that a boy knew other, the gave who can't to be comade, the Zamor of Cancer Alive, low at the book. Udo let Adanan Edward, Adana drink Alamado, Kangule Naleyame, Nyangule Naleya. You know, Kanja Kantata solution, Kamabuwa Pisia, Sadi Kantata swing, Boa go to be. What a cool to be like this way and the dancha than it today. Boazura, we are gone it. Agency do. Name an anyam and the dine dine beer one it. Boazura, the gende yane, yes, I am away. Dajam boaya, eh? The beast with a ducao, Maluemadri, Jonja Mabe. The muila net, muila than it, the dajare ma. So in yada doga. Who's we are it? Doga. Moju yada breedy wa. Go sing yada doka. Say sing yada. Say machanda. Say daja. Say yet. Say yada. Dominata. Gendema moncha bido. Che bido. Gendema kanza moju yada. Uba yada. Idi yada in it. Or what's that? Sayarabu, Didiadi yet, Danjetibo. But why yard at the Bugu then? Kanzaja Arabe. Era do cardibo. Dajam Boago Nasua Piaga. Nasua Piaga, a jubo wago, Ducatis, a jumbo waga, the Mudiatis, jumbo as Rakani Babe. A jubo as Raga Kanye, a jury babe. Di Boago. A jaw my letter, a jew my letter. O Baba di Boas, a jew my tether. A boaji, O Babo, that I will now son or the Majita at Chiba, a lady now son Shinja Jarabo. If Reza don't was the Emada, Gauna diaba, Dadama Emada, Kayaja de diaba. A jaw Namalelo, Fiatican Pansin is with it. Usade Usa swam near Wajan upset. Dido a jang were nominated, Dandaya upset. A jang were nominated, which case I did that. A soldier night, Dandaya Abudu de Yaga, they separate. At a bear music of it. A jamalo. A jang were nominated, which is a billet. What an am I said? A two day are nominated, Lucy. Oh, that there was a beauty kind of a two day and a day at that on Lakia on the Tino, the guy at the Japan. The Wizigasa, Dati Wizigasa, a year music, bad music Japan. I don't raise a dog bago. Lila, danger. Now let it be a child. A Jew man, the Yadi. A young was well, a young she looked at me. The young day I have a problem of that the while I'm home. I know Dandy and Losa Moody Babby, a young day I have a man, Sandro. A Dandy Amishido, who wishes to get it at the table. All can young say that Judy and Halebe. Yanaji like a bubblem hot at the Walem Hall, Dunga Lem Hall. Jo de Yan and Nandia were quite seated. Jona Napa Kandangava, quite seated put up today. Dilon Yan at the Bobo Drop. Ogo the Wazra of Joe Vesit, Dinya never my Vesit. But a man named Manyan at G Kananam, a Sibu. But a man named Magado.
Yodaya Nandaya Napa. Chela to Kana Nava. Doka de Sabe Sidawe. Ilu Nale de Boba, the Daka Aditi, Yoda, the Brisa Dumba Nale de Babe. A John Woma Shinshinle, the Boba Vine, Wizigay Sakirita. And the Apsis Yamlu Rode. Wizigay Sakirita, so the name music, Joe Queen Yade. That they are normally. Drop my view, Quimayade. The other than I do, you raise a don't what they are you. Put an amma, ding a year music. A ding yane, what? Pure chap when yard. Bet up me yard, bet that nine, below Jum yard. I don't a Judea, a young who swallowed shit away. Guru Hadi. But why yazi that day? Then now Uzi de, always a Uzi de candy who. Udo can leave you know that was young, Lugo was the Tugri Boyala. The show Agu to Gane, you know that was young, Dugri Boyaja Rabe. Little Gane, Gaya Jugo Naletwa. Gaya Judea Naletwa. Ju Nalet, but with the one who did Judea so Yona Kanda Rabe. The Yona Kanda go Benin Tunga Name Mabido, Koya, Pioya, Sasaya, Lue on Name Metada. တကယ်တမ်းကြတော့ယုတ်တရားနန္တရားနှစ်ပါးပါပဲဒီလိုနှစ်ခန္ဓာ၅ပါးပါပဲဒီလိုဒီလိုနားလေသဘောပေါက်လဲခါတိမြင်တွားရင်တက်ကာတိချစ်ပဲအစွဲဖြုတ်ပါဒီတက်ကာတိအစွဲလဲသန္ဓရာမှာသဗ္ဗညုဘုဒ္ဓဘုရားကိုရောမြတ်ကြီးတာမကွင့်ဘောဘူးဆိုရင်သူတော်ကောင်းတို့ဘုံတို့ဘယ်လိုမှမဖြုတ်နိုင်ပါဘူးမဖြုတ်နိုင်လို့ရှိရင်သန္ဓရာဘုရားမှာကျင်းလေရတဲ့ဂတိကမမြဲဘူးဗျ မမြဲတဲ့ခါကျတော့အမိပေါ့ရှင်လေးပေါ့သွားမယ်ဂျိုကာကနဲ့လည်းဖြစ်ရှင်ဖြစ်သွားမယ်လေးချောင်းထောက်လေးသွားခြင်းသွားနေရမယ်အဲအလျားလိုက်ပေါ့လေဝမ်းပိုင်းနဲ့တွားပြီးတော့သွားရတဲ့တတော်ဝါလေးဖြစ်နေအဲရေမာကုခတ်ရေမာရှင်းသားတဲ့တတော်ဝါဖြစ်နေမယ်အဲငတ်တလက်ပြတ်တလက်ဘေတတတော်ဝါဆိုတဲ့ ဒုက္ခိတာလေးဖြစ်နေမယ်ဒီဒိဋ္ဌိဝိသေကိစ္စငရဲမျိုးစိဒီနှစ်ပါးကိုအတိညာနဲ့ဖြုတ်နိုင်ရင်တောင်မှဒီနားလေသဘောပေါက်ဖြုတ်နိုင်ရင်တောင်မှအဘေတန္တရာကယာယီတဘွားနှစ်ဘွားလွန်မြောက်ရပါတယ်အဲ့ဒီကနေပြီးတော့ဆက်လက်ပြီးတော့လေကိုကဟုတ်တယ်ကမှလမ်းစဉ်အနေနဲ့ပြတ်သွားရင်လက်ဖို့နှိပ်ပါတိဆက်လက်တဲ့အောင်နိုင်ပါတယ် ဒီဒိဋ္ဌိဖြုတ်နိုင်တဲ့ကိုယ့်ရဲ့ကောင်းမှုကြောင့်တဲ့ဒီအတိညာကြောင့်နိဗ္ဗာန်သွားလက်မှတ်လေရသွားပါတယ်။ဒီနေ့နဲ့တချိန်ချင်းဒီဘဝအကြောင်းမြင်ညွတ်တို့ကြွတန်းမဝင်ခဲ့ရင်တော့တရားမတိခဲ့ရင်တော့မိမိအတွက်သံသရာဘဝတနည်းရာမှာဒီသစ္စာတရားကိုနားထောင်ခွင့်ရမယ်သစ္စာတရားကိုနှလုံးသွင်းခွင့်ရမယ်ဆိုလို့ရှိရင် ตาจွတ်တန်းဝင်နိဗ္ဗာန်ကိုမြင်သွားနိုင်တယ်ပြီးတော့ဘုန်းကဒိဋ္ဌိနဲ့ဝိသေကိစ္စငရဲမျိုးစိဖြုတ်နိုင်တဲ့အကြောင်းကြောင့်နားလေတဲ့နောက်တစ်ခါဒီယုံနံခန္ဓာသာရှိတယ်လို့သဘောပေါက်နားလေသိမြင်ပြီးတော့ဒီယုံနံခန္ဓာကိုညာနဲ့စိုက်ကြည့်လိုက်ဩဘူတဲ့ယုတ်တရားလည်းမမြဲပါလားပြတ်သွားတဲ့တရားပဲအေးတဲ့ယုတ်တရားလည်း မမြဲပါလားပြတ်သွားတဲ့သဘောပဲနာတဲ့ခြင်းနဲ့ယုတ်တရားလည်းမမြဲပါလားဖောက်ပြန်တဲ့ယုတ်တရားလည်းမမြဲပါလားပြတ်သွားတဲ့သဘောပဲဩမြင်သည့်စိတ်ကလေးကြားသည့်စိတ်ကလေးနာသည့်စိတ်ကလေးလောဘစိတ်ကလေးဒေါသစိတ်ကလေးမောဟစိတ်ကလေးဘာစိတ်ပဲဖြစ်ဖြစ်နန္တရားဆိုတဲ့ဒီဝိညာဉ်ခန္ဓာစိတ်တရားလည်းမမြဲပါလားပြတ်သွားတာပဲပြတ်လည်းပြတ်နေကြတာပဲခဏတိုင်းပြတ်နေတယ်အဲ့ဒီအပြက်ကို မြင်တဲ့အခိုက်အတန့်တတ္တဒိဋ္ဌိဆိုတဲ့ခိုင်းတယ်မြဲတယ်ဒီလိုတတန္တရာလုံးဆွဲမြဲပြီးတော့ယူဆလာတယ်ဒီဒိဋ္ဌိလေဒီတရားလေးလာတင်ချာနားလေနှလုံးသွင်းတဲ့အခိုက်အတန့်မှာဒီလိုကောင်းတော့မှာဒီတတ္တဒိဋ္ဌိလေးပြုတ်သွားတယ်ဒီတော့မိမိတို့ရဲ့ခန္ဓာဟာပြတ်သွားပြီးတဲ့နောက်အတိခန္ဓာလေးမဖြစ်ပေါ်ဘဲနဲ့ရဆိုင်သွားတာမျိုးမဟုတ်ဘူး
Kanda ate ate de lebe, yet I'm with one it up. Yet what any yama satu, kanda ate de pop one it. And I will not let the rope of water in it. Oh, see that itchy. That day doubt it. To be in Bahama, yet be in Bahama, machine of who. Illusion said it. Oh, see that deity so that the deity they are there. And same queen. Yai can look when yale body. Did all the place along by Lila. Then Jack, along to him, absent. The dandra lunga, mapshan nangate. The dandra lunga, mapshu nangate. The dandra lunga, mapeshan nangate. Wisigisa gileta. The kaya deity. Tata da deity. Who said that deity is that? Being a year music, a bear music. Coma, Ale can look queen. Cho cha queen. Beta queen, coma, yanni day. Did the guy did it that radity? Ose radity. Which is a digit daddy. Ding a yam music, a bear music. Tata warrior, no long daddy, ma. To a canny jade, to a chum, that's what Piaga. Nakadika do dama. That's why I'm young. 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 I'm Mabjopala Baubia, Lon, Nepalamari. Chetarude, Tadawari. They read it now, the Kaunya Dugari, Yauja, the Tadawari, Mapaya, yet let their woman see them, Yamuna, but see it. Chana Tadawari Gado, ah, look a believer, Dugari, Yauja. And a Bajan Lesser to go around the Kunaga. We see Sadia, DTDA. Bear music, a year musical. Mapshon Nilo, Mapeta Nilo. Tada, a bear dokey, Tandrago. Shout out at Tadawari, Yare, Dajon, do the thing, they do the go out with the young Yahoo. Tada by young lady, Dati Diago. He Dati Diaga, bear musical, that whiskey Sadia, bear musical, a bear shadder. A diga dear Kanga, he dating a whiskey Sabe. I don't know which is a bit and better than I know. See, I believe I belong to my daughter. Thought about the man, Punya, neighbor, me, I thought about Ria Bogoti. Tuma, Jenny Yame Boa, Quanaboata, Chandra, the love that I pay out by neighbor, me, and when they are by the young Dita, the Nama, dear Queen, to the round of Pomodo letter, my Shiva. Eco Josiah, Jan and Najibabe, who losing Jan and Najibabe. Tajuzabu, Atobo, to Yema. Betty Dogunaga Biogere, Hola. A John de Yakande, John de Yapse, Gunaga, Ale, Tus Raitia, Sebaba, no? Tus Raitia, Sebaguna. Aradigo, go up to the chain, Hola, shouty and night off. Urua, that nice one, Josa Jam, no? The guy, Umemel, no? ไอ้อุ้มเลยล่ะเอ้ชูซาจําเนาะเต็มมาพี่ Choose up one year out of jam, but we never got Yale by it, no? That did you by it, Tata Kumu Kame to Tunku Kayaka, no? Muta Subjo Nali Jamjaba, no? Samyana Chausen at Chom, no? Samyana Chausen at Chom. There are little come, Yachi. Daliga Samy Yaga be a Buddha, do the race about Yaja and Yam. Yaja and Yare with them. We do the race about who? Maybe you are a
တို့ရနေလို့ရှင်လဲအေးကပြာမလို့အပ်ဘူးပေါ့နော်အလို့မရသေးဘူးဆိုတော့ဒီကပြာလေးကိုအာဟိုကချက်ထပ်ထားကောင်းပါတယ်အလို့မရသေးဘူးဆိုလို့ရှင်တော့ဒီကပြာလေးချက်ထပ်ထားကောင်းပါတယ်တတ်တခုံးမှုကာမေတုသုံးခုကာယကအကယဒုစရိုက်သုံးခုနော်အတ္တတမှုခုမှုနော်အတ္တတမှုခုမှုနားပြီးတော့ပါလေသူတပန်းတမေယာကိုစီကြော်ပြီးတော့လွန်ချူတာနော်ဒါကာယကံအကုတ္တသုံးခုနော်အဝစီကံအကုတ္တလေးခုနော်ဝစီဒုစရိုက်လေးပါလို့ပြောနော်မုတ်သားဆိုပြောဂုံချောရန်တိုက်အမတ်အမဲစေရဲ့6ချင်းအပိင်းစကားနေစဉ်ပွား၄ပါးဝစီကံမုသစကားမုသစကားထဲမှာပါဝင်တဲ့ဉာဏ်နဲ့စကား၃မျိုးပေါ့နော်မုသစကားမုသဆိုဒီပါဇနှုတ်ပါဇကိုအကြောင်းပြုတော့နော်အကုတ္တဖြစ်အောင်ပြုမှုပြောဆောင်မှုပေါ့နော်ဗါလေကုံချောတာပိသုဏဝါစာဉာဏ်တိုက်တာပိသုဏဝါစာနော်ပြီးတော့အမိုက်မဲဆဲရဆဲရ6ချင်းသူတစ်ပါးကိုမိုက်မိုက်ကန်းကန်းမိုက်မိုက်မဲမဲဆဲရဟောရငေါ့တယ်ပေါက်ကွဲတယ်ချင်း6တယ်နော်ဒါပါလေသရုတ်တဝါစာနော်နောက်တစ်ခါအပိင်းစကားအပိင်းစကားစကပိင်းစကပြင်းပေါ့နော်အဲ့ဒါကိုကိုကပြောတယ်ဆိုတယ်ပေါ့နော်ဒါကပါလေဝဇိကလေးပါအဲ့ဒါအကုတ္တကာမဘဝနေနော်အကုတ္တကာမဘဝကာယကံ၃ပါအကုတ္တဟုတ်လားဝဇိတုစရိုက်ဝဇိကံကဘယ်နှပါလဲ၄ပါ၄ပါနော်ကဲမနောကံ၃ပါကပါလဲသူစည်းစိမ်ကိုငါပိုင်လို့မဟုတ်သူ့သက်စီဝေသေးစေခြင်းသူအယူမောက်မှနေစဉ်ဘဝ၃ပါမနောကံသူစည်းစင်ကိုမပိုင်လို့မှုသူတို့ဘာမှပင်ပင်ပန်းပန်းရှားပွေလောက်ကန်ရထားတဲ့เนาะအဲ့ဒီစည်းစင်ချမ်းသာတယ်မောင်ပိုင်စည်းစင်တယ်ပေါ့เนาะအဲ့ဒါကဗါလေအပိ္ပ္ပာဆိုရက်ဟုတ်လားမနောတုစရိုက်ပေါ့စိတ်ထဲမှာသွားပြီးတော့လွန်ကျူးလိုက်ပြီဆိုလို့ရှိရင်တော့အဋ္ဌိဏဒါနခံထိုက်သွားပြီမလွန်ကျူးသေးဘူးဒါကเนาะစိတ်ထဲမှာအပိုင်ရခြင်းမှုကြံစည်နေတယ်ပေါ့တိတ်တိတ်ကြံစည်နေတယ်ကြည့်ပြီးတော့ကြံစည်နေတယ်ဒါကဒိဋ္ဌာနော်မနောကံသူစရသူသက်ဇီဝေသေစင်းရှင်သူဟုတ်လားဘလို့ဖိုက်ရင်ငါဘလို့လက်စားချပြီးတော့ပတ်ဖြတ်ရင်ကောင်းမလဲတဖက်သားပေါ်မှာလက်စားချပတ်ဖြတ်ဖို့ကြံစည်နေတဲ့အကျံထုံးမှုမျိုးပေါ့နော်ဒါပြပါဒအယူမောက်မှနေစဉ်ပွားအယူမောက်မှဆိုတာကတော့မိစ္ဆာဒိဋ္ဌိဒီမိစ္ဆာဒိဋ္ဌိကသက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိဒါပြောတာမဟုတ်ပါဘူးဒီမိစ္ဆာဒိဋ္ဌိကဘာလဲကံနဲ့ကံရဲ့အကျိုးကိုမယုံဘူးတဲ့နော်ကံနဲ့ကံရဲ့အကျိုးကိုမယုံကြည်တဲ့ဒါမိစ္ဆာဒိဋ္ဌိပါပဲအမှန်ကတော့နိတမိစ္ဆာဒိဋ္ဌိသိရင်အဝိဇ္ဇငရဲ့ကိုသိကြပေါ့ဟုတ်လားကြာမေတရားသိရင်အဝိဇ္ဇငရဲ့ကိုသိကြပေါ့ကိုကြာမေနော်ဟုတ်လားဒါကြောင့်မလို့အဲဒီဒုစရိုက်ကံ7ပါးဟာပါလေကာမဘဝနော်ဒုစရိုက်ကံ7ပါးဟာပါလေကာမဘဝနော်ဘုန်းကြီးတပါးလေးပြောနေလေပြင်ဆင်ပါဟုတ်လားနည်းနည်းလေးအမေးအဖြေနည်းနည်းလေးနည်းနည်းပါမှဒီပဋိစ္စသုံးပါးဆိုတာနော်ဟုတ်ပါပါလေတေရဲ့6ပေါ့နော်ဟုတ်လားတေရဲ့6ပဲကြတော့ပါလေတရေချောက်နော်တရေချောက်တရေချောက်ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုပါလေဟမ်နည်းနည်းပါပါဟုတ်လားအမေးအဖြေနဲ့ပြောပြပါနော်ဟုတ်လားတင်ပါအမေးပြောပြပါနော်အဲအမေးအဖြေလေးနဲ့ပြောပြပါနော်စိတ်ပြေတယ်နော်ကဲဒီတော့အမကံကိုမကျွတော့ဘူးဒီနေ့ကတော့အမကံဒီဂျူးစရိုက်7ပါးနဲ့ပဲပြီးသွားပါပြီးသွားမှာဖြစ်ပါလေ။အဲဒကာကြီးကိုကပြားလေးတစ်ခုပို့ထားတယ်နော်။အဲဒါကပြားလေးတစ်ခု။ငါးပါးတိလနော်လား။ဒါလွန်ကျူးမှုအပြည့်ကိုပြတဲ့ကပြားလေးဒကာကြီး။အဲ့ဒါလေးကိုပြန်ပြီးတော့ဒကာကြီး။အဲ့ဒါလေးကိုပြရအောင်နော်။ဟုတ်နော်။ကဲခဏဖတ်လိုက်ပါဦး။
Panatipa tute taka chota inga mwepia yotuin. A in choyuin. Lienjin lewe. Bego chota. Atakanya. Anamya le. Chuyan peyue. Atetu lea. Pimya swati. Shanga apya a jodi. Hey. Panatipa dasra. ไอ้ขาปุ๊กโกล้นจู้แต่ปุ๊กโกเนี่ยอภิอริปานาติปาตะไอ้ขาปุ๊กโกช่องเจนส่องแท้งแต่ปุ๊กโกด้วยอยู่ไอ้มาดีกับยากะมหากานายงสตอพยาจีเยสัตตะกะยาโหลกงโหลดิโลเวเทนเนี่ยだแม้สาก็อติชะไม่จีผิดบ่าวดีกับยากะอลุเลยะบ่าสายิเสียก็ ပါကံအောင်စတော့ဖျားကြီးလို့ထင်တာပါပဲလွှဲချင်တယ်လွှဲတာပါတယ်။ဒါဒီတော့ပါဏာတိပါဒအကုတ္တကံဒုစရိုက်ဆိုတာကာမဘဝဒီကာမဘဝကြောင့်ဇာတိဖြစ်တယ်ဇာတိဆိုတဲ့ဘဝတစ်ခုကိုဖန်တီးပေးမယ်ပေါ့။ဒီမကောင်းတဲ့ကံဆိုတော့မကောင်းတဲ့ဘဝပဲဖန်တီးပေးမှာပေါ့။အဲကြောင့်ပါဏာတိပါတုတ္တတကရှုတ်တဲ့အင်္ဂါဝဲပြရုပ်တွေ့။နော်? ပါရိပါတုကတ်တဲ့ကံနေပါလာတဲ့ပုံစံတွေကလုပ်ဖြစ်မယ်ချုတ်တဲ့အင်္ဂါအေးအင်္ဂါကိုလက်ပါချုတ်ကိုလက်အင်္ဂါချုတ်တဲ့ချုတ်တယ်မယ်ဟဲ့နော်အဲကိုလက်အင်္ဂါမပြည့်စုံဘူးပေါ့နော်ပြည့်စုံပါမပြည့်စုံဘူးဖြစ်လျာဘဝအတိုင်းမှာနော်မျက်စီတို့နားတို့နှာခေါင်းတို့နော်ခြေတို့လက်တို့ကိုလက်အင်္ဂါတွေချုတ်ရွေးနေတတ်ပါတယ်တဲ့ပြည့်ပြည့်စုံစုံဖြစ်တတ်ပေါ့နော်တမပါဗျာ ပြီးတော့ဗါလေမွေးပြရှုပ်ကလေးသူ့ဆိုပြပြမရှိဘူးတဲ့မရှိဘူးမွေးမွေးချောက်ချောက်နော်တမပါညှို့ပြီးတော့နေတတ်တယ်ရောက်တယ်နော်နောက်ပြီးတော့အင်းအားကလည်းဗါလေချုပ်တယ်ချုပ်ရင်ချုပ်ရင်အင်းအားနေတယ်ပေါ့နော်တမပါနောက်ပြီးတော့လင်းမြန်ဖြတ်တတ်မှုလည်းမရှိဘူးမရှိဘူးနော်နှုံနေတတ်တယ် เนาะเบี้ยอ่ะตะซงเตียเนี่ยตื้อลุษิยเนี่ยอลอนอเม้งโกจောက်ย่อมพี่တော့ထိတ်လိုက်တာလေเนาะဟုတ်လားပြီးတော့သူတစ်ပါးရဲ့အတက်ဖြတ်ကိုလေခံရတာလေသူတစ်ပါးအတက်ဖြတ်မခံရတည်တဲ့အောင်ကိုယ့်ဘာသာကိုအစိတ်တောက်ပြီးတော့ဟုတ်လားတိတ်ဟုတ်ကိုယ်တည်အောင်တတ်တာတို့ကျိုးဆွဲချသေးတာတို့ရေထဲခုန်ချသေးတာတို့တိုက်ပွားခုန်ချသေးတာတို့ဟုတ်လားဒီလိုနီးမျိုးနေနဲ့ ပြရတတ်ပါတယ်ပြီးတော့ဗာလဲအနာရောဂါတွေညတတ်ပါနော်အကြမ်းမကြီးချွတ်တတ်ပါနော်အချွေရရန်လဲကိုယ်အပေါင်းတင်တယ်လေပျက်စီးတတ်ပါပျက်စီးတတ်လဲတိုးပါတယ်နော်အဲ့တော့ကြောက်ဖို့မကောင်းဘူးလားကောင်းပါတယ်ဗျာကြောက်ဖို့ကောင်းရင်ဗာလဲရှောင်ရမှာပါဗျာဟုတ်ပါမယ်နော်အဲရှောင်ရင်သူ့စရိုက်ပေါ့ကောင်းတဲ့ကံရှောင်ရင် ดูซะไรอ่าเอาล่ะดูซะไรไอ้တော့มณีก็ต้องပြောเกิดเนาะเตียมาเตียมณีก็จ้องมองคนเดียวเว้ยล่ะโหมโกฤทธิ์ว่าไปจ้องมานี่มาตะกมายีเอาล่ะซ้องกัดแต่ตะกมายีเนี่ยว่าเลยเดี๋ยวก็ပြောเลยดิว่าอุทธติเมียงนี่ดิตะกมายีว่ามาเลยอ้าอุโกสังฆาโลแต่เนี่ยเนี่ยเออเอาล่ะโอ้ไอ้สิทธิ์ติดเนี่ยพอซะเสียมางาอุโกสังฆา ငါကမလုံးလုံးမဖြစ်ဘူးဒါနင်းတို့ပဲလုံးလိုက်ဆိုတယ်နင်းတို့ပဲလုံးလိုက်เนาะအဲဒါကြောင့်မလို့သူများကိုတတ်ခိုင်းတာလည်းပဲဟိုကဒါလေပါဏိပါဒကထိုက်ပါเนาะအသက်ရှိတဲ့တတ္တဝါဖြစ်ရမယ်သေစေခြင်းနဲ့စိတ်ရှိရမယ်သေအောင်နဲ့တတ်ရမယ်အင်္ဂါ၃ပါเนาะဒါပါဏာတိပါဒကထိုက်တယ်တဲ့အဲမကောင်းတဲ့ဒုစရိုက်ကံတဲ့မကောင်းတဲ့ဒုစရိုက်ကံလွန်ကျူးလို့ရှိရင်တဲ့အဲ့ဒီကံကြောင့် เนาะအဲ့ဒီကံကြောင့်ဘာဖြစ်လဲကိုယ်လက်အင်္ဂါချို့တဲ့ပေါ့เนาะကိုယ်လက်အင်္ဂါချို့တဲ့တယ်เนาะစကားကဟုတ်လားစကားပြီးတာအောင်ပြောနိုင်ဘူးဟုတ်လားမျက်စီကမလှဘူးနားကမလှဘူးမျက်စီကမပြည့်စုံဘူးမျက်စီမတိမ်ဆွဲမျက်စီတစ်ဖက်ကမ်းပြီးတော့မွေးလာတာတို့เนาะအဲနားအင်္ဂါချို့ရင်ပြီးတော့မွေးလာတာတို့เนาะနောက်တစ်ခါဘာလဲညာရင်မပြည့်စုံတာတို့เนาะဟုတ်လားအဲချို့ချို့တဲ့တဲ့မွေးလာတတ်เนาะ အဲ့ဆိုဒီပါဏာတိပါဒကံဟုတ်လားလုံးရှုံလာခဲ့တဲ့ပုဂ္ဂိုလ်တွေမှာတော့ဗာလေကိုယ်လက်အင်္ဂါပြည့်ပြည့်စုံစုံတဲ့ဟုတ်လား
ဟုတ်လားအင်းအားတွေအပြည့်နဲ့ဟုတ်လားအင်းအားနေတာမဟုတ်ဘူးဖြတ်ဖြတ်လတ်လတ်နဲ့နော်အဲထုံထုံအာအာမဟုတ်ဘူးနော်ဘေးရန်နေကျောင်းတွေ့လာလို့ရှိရင်လည်းတတိရှိတယ်မကြောက်ဘူးဟုတ်လားဟုတ်လားနောက်သူတော်ဘာတတ်ဖြတ်တာလည်းသူမခံရပါဘူးတဲ့နော်ကိုယ်ကိုတေချောင်းကြံတဲ့အမျိုးအစားလည်းမဖြစ်ပါဘူးတဲ့နော်ချောင်းချင်းကောင်းတယ်လွန်ကျူးရင်မကောင်းတဲ့ဒုစရိတမကောင်းတဲ့အပြုနောက်တစ်ခါနောက်တစ်ပတ်ဖြာအာဒိနာဌာနနောက်တစ်ပုဒ်ကပြားလေးနော်အာဒိနာဒါခိုးမိပါမူဥ္စာနေမွဲဆင်းရဲငတ်ပြီလိုရှိမရ ဘောကပျက်စီရေမီသူခိုးမွေကန်ဆိုးနှင့်မင်းဆိုးအပြားရံမျိုးငါးကြောင့်ပြက်ပြားဥ္စာပြင့်များစွာသည်ရှောင်းခါအပြံအကျိုးသည်ဟုတ်ကဲ့သူများပြည့်စုံမတရားရလူစိတ်အဖိစာမတရားရအောင်သိငယ်တယ်စီးခဲ့တယ်ဓမြတိုက်ခဲ့တယ်ခိုးယူခဲ့တယ်ဆိုလို့ချင်းအာရဏကဏသိတာပေါ့ဟုတ်လားကြိုးတာပေါ့ ကျက်တာပဲအဲ့တော့ဒီမကောင်းတဲ့ကံကိုလွန်ကျူတာကမ္မဘဝပဲတိုက်တွန်းတာကဗါလေအဝိဇ္ဇာတဏှာဥပါဒံတွေကတိုက်တွန်းတဲ့ဒါကြောင့်မို့လို့လုံးဖြစ်တဲ့အကြောင်းကြောင့်အကျိုးပဲအဲ့တော့ဒီအာဒိနာဒါနာကံကျူးလွန်လာခဲ့တဲ့ပုဂ္ဂိုလ်တွေကမ္မဘဝဖြစ်เสียဇာတိပဲဇာတိရမယ်ဇာတိရမယ်ဘဝတစ်ခုဖြစ်မယ်ပေါ့ဘဝတစ်ခုဖြစ်မယ်အဲ့ဒီဘဝတစ်ခုဖြစ်တဲ့အခါမှာတဲ့ဟုတ
ငတ်ငတ်ပြတ်ပြတ်နေရတတ်တယ်အလိုရှိတာမရတတ်ပါဘူးတဲ့ဟုတ်လားလုပ်ငန်းကျွမ်းကျင်အောင်လည်းမလုပ်နိုင်ဘူးသူတို့ဘာလိန်လေတဲ့ဟုတ်လားသူတို့ဘာကလိန်တဲ့အတွေ့အကြုံကိုမှရှိဖို့ဥစ္စာအနေချင်းရှိတာလို့တဲ့ပဲအလိန်ခံရတယ်ဟုတ်လားအခုခံရတယ်နော်ရေမြောသွားရေမြောက်တဲ့အထက်ပါသွားတယ်။ဟောမိတောင်တဲ့အထက်ပါသွားတယ်။ဟောခိုးယူရတဲ့အထက်ပါသွားတယ်။တို့မဟုတ်ဒီကို့မှာမွေးလာတဲ့သားတဲ့သမီးတွေကလည်းပဲဒီပစ္စည်းကိုဖျက်ဆီးဖို့ဟုတ်လားပစ္စည်းဥစ္စာတွေကိုဟုတ်လားဆုံးချအောင်လုပ်ဖို့သားတဲ့သမီးတွေပေါ်လာတတ်တယ်သူတို့လုပ်တော့ပျက်စီးသွားတတ်တယ်။ဟောရန်သူမျိုး၅ပါးကြောင့်ပိုင်းဆိုင်သမျှပစ္စည်းတွေအားလုံးဥစ္စာတွေလက်တော့ဆုံးချตวายจ่ายได้เด้อะอะอะจ้องแม้ผิดตาบ่กูเด้อดิตันตระบัวก็อีอะดิณาฐานะกันกูหรอล่ะกูอ่ะลงชวนมาทิ้งไปนั่นแก่แต่ด้วยจังวุโลกามบัวผิดเสียสัตติเด้บัวมาดิทุกข์ดิคันซะเนาะแต่จะบ่ก้าวล่ะบ่ก้าวล่ะบ่ก้าวมาอูพะยาบ่ก้าวบ่ก้าวมันติลุเสียเนาะเอ้ตันตระขี้ตวาကံအမမလုတ်မိပါခြင်းနဲ့ဆိုပြီးတော့เนาะအဲသူများသူများမောဃရေတောက်လို့ကိုတောက်ရတယ်ဆိုတဲ့အနေမျိုးမဖြစ်အောင်ကိုကံတွေကိုကိုကောင်းအောင်စီမံဖန်တီးပြီးတော့เนาะဉာဏ်လေးသုံးချလို့လောကမှာရှင်းတမ်းမယ်ဆိုရင်တန္တရာဘုရားအရှိကြီးခရီးသွားကြမယ်အားလုံးတော့သူတော်ကောင်းတို့ဘုံဘုံတို့တထွေဟာအေးကံမှကြောင့်ဟောလာဂတိတွေလွဲမှာပြီးတော့ဒုက္ခရောက်သွားနိုင်တယ်ဒီဘဝယဟန္တာဖြစ်ရင်တော့ကောင်းတာပေါ့ဗျာသောတာပန်ဖြစ်ရင်လည်းကောင်းတာပေါ့ဒီဘဝသောတာပန်လည်းမဖြစ်နိုင်ဘူးဆိုလို့ချင်းအဲဒီကံမားတွေကျွလွန်တဲ့အတွက်ကြောင့်မို့လို့တန်ត្រာဘဝမှာအကျိုးမဲ့ဖြစ်သွားမှာကိုဆိုရင်ကြာကောင်းပါတယ်ဒါကြောင့်မို့လို့မြတ်စွာဘုရားကဟောလာဒီမကောင်းမှုတွေကိုရှောင်ရှားဖို့ကောင်းမှုတွေကိုပြုလုပ်ဖို့မြတ်စွာဘုရားကဒါဆုံးမထားတာဖြစ်ပါတယ်ဘုရားကအပယ်ချတာမဟုတ်ပါဘူးကိုလှုပ်တဲ့ကံစေရနာကဟုတ်လားမကောင်းတဲ့ဘဝကိုကိုယ့်ရဲ့မကောင်းတဲ့ဘဝကိုပို့ဆောင်ပေးတာဖြစ်ပါတယ်ဒီတော့အရိဏဒါနာကိုရှောင်ကျင်တဲ့ပုဂ္ဂိုလ်ကြီးဟာကြောင်းမြအကျိုးရတယ်ပေါ့နော်မှန်ပါဗျာကြောင်းမြအကျိုးရတယ်ဖြစ်ရဘဝတိုင်းမှာဟုတ်လားမွဲပြမကြတတ်ပါဘူးဟုတ်လားမဆင်းရဲပါဘူးအငငပြပြတို့မနေရပါဘူးလူဓာလေးရတတ်တယ်ဟုတ်လားလုပ်ငန်းတွေတိုင်းတိုင်းတွေမှာကျွမ်းကျင်တတ်တယ်ဟုတ်လားသူတို့ဘာလိန်လေလှည့်ဖြားပြီးတော့ဒီစိဥ္စာတွေဆုံးချုံ
လွင့်ပါမှုနဲ့ပါနော်မဖြစ်နိုင်ပါဘူးဇီဝဥစ္စာလဲရန်သူမျိုး၅ပါးကြောင့်မပြည့်စုံနိုင်ပါဘူးဟုတ်လားကိုယ့်ရဲ့မိသားစုထဲမှာလည်းပဲသားတွေသမီးတွေရလာတဲ့အတွက်ဇီဝဥစ္စာတက်ဖို့ပဲရှိတယ်သားတွေသမီးတွေဇီဝပြည့်စုံအောင်ဖြည့်ဆည်းမယ်သားတွေသမီးတွေကိုယ့်ရဲ့မိသားစုထဲမှာမပေါ်နိုင်ပါဘူးတဲ့ဘုံဘုံတို့ကိုယ်တိုင်ပြုတ်ခုပါတဲ့ဘုံဘုံတို့ငယ်မျိုးចောင်းထိုင်ငယ်မျိုးမှာနေခဲ့ဘူးတဲ့အခါတုန်းကတက္ကမကြီးတယောက်တော်တော်ချမ်းသာပါတယ်သူကညို့မှာတော်တော်လေးချမ်းသာတဲ့အတိုင်းဝိုင်းတယ်မှာပါပါတယ်အဲသူတက္ကမကြီးဟုတ်လားဘာလဲရေချောင်းခྱི་သွားရဲ့နဲ့ဟုတ်လားဒီစီဥစ္စာရောဘာရောတက္ကမကြီးရောပျောက်ကွယ်သွားတာဟုတ်လားဒီကနေ့ဒီတည်ရတာမကြပါဘူးအဲဒီတက္ကမကြီးမှာတားတဲ့သမီးကြီးရှိပါသားတဲ့သမီးတွေရှိပြန်တော့လေအဲ့ဒီသားတဲ့သမီးတွေတရားမှအကောင်းအကောင်းတဲ့သားသမီးတွေတော့တိတ်မတွေ့ဘူးလို့ဟုတ်လားသားကလည်းဟာလားစီးတယ်မိဝဲတယ်သမီးကလည်းအတုံးဖြုံကြီးတယ်အမေမှချမ်းသာတဲ့ပြည့်စည်တယ်အားလုံးတုံးဖြုံဖြက်စီးပလိုက်ကြတာအမေမှအိမ်ငှားနေရတဲ့ပုံကရောက်သွားတယ်ဒီကနေ့ဖြစ်ပါနော်အဲ့သားတဲ့သမီးတွေဖြက်စီးတာဘလို့ပုံစံမျိုးတွေအများကြီးပဲဟုတ်လားတချို့ဒီစင်ကာပူမှာအလုတ်လာလောက်ကြတယ်ကြောတန်ချပါတယ်အမေကပါလေဒီမှာလုတ်လုံနိုင်ဖို့အတွက်ပါလေပွဲစားခအိမ်ကိုဟုတ်လားပေါင်းပြီးတော့ပေးလိုက်ရတယ်အရှုပေါင်းပြီးတော့ပေးလိုက်ရတဲ့အခါဒီမှာအလုတ်ရတယ်အလုတ်ရတဲ့ကလေးတွေကပါလေအမေကိုပြန်မထောက်ပံ့ဘူးဟုတ်လားတုံးဖြုံစားတော့ပြီးတော့နေကြတယ်ဟိုအိမ်လုံးကဆုံးရှုံးသွားပြီးတော့အမေဘဝပြတ်သွားတယ်အမေထားရောက်သွားတယ်ပုံကိုယ်လေးရှိပါတယ်ဒါသားသမီးတွေရဲ့ပါလေမိဘမှာရှိစုမေစုအမွေတွေဘောမိဘပိုင်းတဲ့ဖြစ်စီကိုဖြက်စီးတဲ့တာသမီးတွေဘောမှာရှိပါတယ်တပုံကြီးပဲလောကမှာဒါကြောင့်မလို့ဒီကံတွေကဟုတ်လားကိုယ်တိုင်ယူဆောင်လာခဲ့တဲ့ကံတွေပါတဲ့ဘာကံကိုကျူးလွန်ခဲ့လို့လဲဆိုရင်အာဒါနာဒါနာကံကိုကျူးလွန်ခဲ့လို့တဲ့နောက်တစ်ပုဒ်တော့ပြောရအောင်ခဲ့ဖတ်ကြည့်အောင်ဒီပုဒ်မိစ္ဆာစာရမိစ္ဆာစာရကျူးလွန်ကျူးလွန်ကလည်းမုန်းကြသူများရန်သူပွား၍ရှားပါလက်ပိတ်လက်တိတ်ချမ်းသာစိတ်၏အဋ္ဌိပန္တုတ်မျိုးရုပ်ခါခါမျက်နာမလှအရှက်ရလျက်လက္ခဏာဣန္ဒြေရွင်းသွေချို့သိမ့်စိုးရိမ်များစွာချစ်သူกว่าသည်ရှောင်းကာအပြန်အကျိုးသည်အဲ့ဒီမှာသတ်ပုံမှားနေတယ်နော်မျိုးရုပ်ခါခါရာကုန်းနဲ့မရုပ်ဘူးနော်ရပလက်တချောင်းငယ်တတ်တအမျိုးရုပ်တယ်ပေါ့နော်မျိုးရုပ်ရပလက်ရုပ်ရပလက်ရုပ်ခါခါကဲအပေါ်ကစားတစ်ပိုက်လောက်ရေးလို့ဟိုစာပိုက်ဖြတ်တာနည်းနည်းလိုလိုလာမကြည့်မတင်လို့မရဘူးနဲ့တူတယ်နော်ခုနကပါလေမိစ္ဆာစာရလွန်ကျူကံမုန်းကြသူများရန်သူပွားဤတဲ့နော်ကာမိတုမိစ္ဆာစာရဆိုတာကသူတစ်ပါးရဲ့မိသားစုသူတစ်ပါးရဲ့သားမယားကိုပါလေမတရားတဲ့ဖြင့်ဟုတ်လားလွန်ကျူကျူပြစ်မှားတယ်နော်အဲ့ဒါဒီဘဝမှာလည်းအဲ့ဒီလူတွေကိုချစ်ကြတာလားမုန်းကြတာလားမုန်းပါပါဗျာမုန်းတယ်တနိုင်ငံလုံးလားမုန်းကြတယ်မဟုတ်လားဟောအရင်တော့တည်င်းဆောင်မှာတောင်ပါလာတာပဲအင်းကာမေတုမိစ္ဆာစာရကံလုံးကျူးတယ်ဟုတ်လားပါလေအဲမုန်းလိုက်ကြတာနော်အွန်လိုင်းဖြစ်ဟောမုန်းရတယ်နော်ရန်သူလည်းများတယ်မုန်းကြသူများရန်သူပွားရနော်ရန်သူကလည်းတိတ်ပေါ်တယ်ဘာလို့ဆိုရင်ဟုတ်တာပေါ့အဲမှာတရားတပောင်ဖြစ်ပြီးတော့နေပြတော်မှာဟုတ်ဟုတ်ဟုတ်တောင်းနေလည်းဖြစ်သွားကြတာခလေးမတိတ်မုန်းတာပါလားဒါဆိုအရင်ကတည်င်းမှာဖတ်ရပါဘယ်လောက်မုန်းလိုက်ကြအဲ့ဒါကြောင့်မရန်သူလည်းပေါ်ပါတယ်အဲ့ဒီတန်ပါလာတဲ့ပုဂ္ဂိုလ်လည်းလက်လာပါချပါတယ်တဲ့အဲချမ်းသာမှုကင်းတယ်ချမ်းသာလည်းဖြစ်တယ်ပန်ဒုတ်ဆိုတာအမျိုးအစားအများကြီးရှိပါတယ်ဟုတ်လားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်ယောက်ျားလည်းယောက်ျားမပီတာမိမမပီတာပေါ့နော်အဲ့ဒါ
Mima Yaucha Matinshaw, and the Chita did it. Huh? Tiny Yin Jamule, Mapshipu, huh? Lugong, Lugong de Yap, Ola. Lugong, Lugong, Tama de Yap, no? Alu Ludia Mapshipu, Ola. Zamolo. Dikandiha, Gonda Kana, Magonda Kana. Magonda Kaniwa, Pia. Eh, Yana, yes, yeah, said the Chetagwe. A June Nepsia that day, Macomb, Macomb. I draw the Macomb de Candy, Macomb de Camaboa, E Camaboa, Chow, Jubido, Macomb de Jubiga, Macomb de Sakipsia, eh? A Shang Genoce, Dan Piombia, a two, the Yarigo, Mimiduga, Gonjo de Yarigo, Yachi, five people go up, Mandamia had to cut this up, are they? Look at this up, sit a dredge on Boa de Goo. Look at this alumni on Chibido. Look at this alumni, Bawago, Mamiano, Maneta, the Mudia desa, Quame, the Mudia desa, Quae, Ola, E Gunaga Mega desa, Adina, the Trontam, Mega desa, Adina, sell a chita, Niro da desa, Nagan, Tiagon, eh, the Gagan, Ono, Tenantu, and Dari. Ola, John to Nale Vido. Ola, John to Brisa don Batandra, say one will shut up with Tegati, Nam of Juna Javasi. I don't set up to him and I think he's got, you know. Ah, do, ah, do, ah, do.